တယ်မြို့တော်ရန်ကုန်ပွဲကားလေးပိတ်လျှောက်တယ်အလေးတစ်ခုံလောက်ပို့ပါမမောင်ရဲ့တကယ်ကိုရောက်ဖို့ချင်းဟိုတော်ဆန်းချီမမောင်ရဲ့ဘုံဘိုးဘူးပြောမယ်ပေါ်ပါခွေအေးအေးလေးနေရင်ဘုံကျော်စီချင်းလာတယ်ဆိုပြန်ချင်းအင်းရကလာသလားဘသူပြောလို့သိနေပြန်ပါတယ်ကြာဟာရခဲ့ခတဲ့မောင်မဒီဘူချီရဲ့ညာနေတယ်ဒီတစ်ခါတော့မလိုက်နဲ့လိုက်ပါပဲစစ်ဆိုးတဲ့ဟောတော့ဖောင်းပြီအချိန်တိုင်းလဲတာပေါ့တစ်မျိုးလုံးလိုက်ပို့ပါမယ်ဒီတစ်ခါညာရင်ချိုးကြည့်ကိုပြူနာအောင်သူတကယ်ဘူးအဲ့တဲ့မျိုးတော့ရန်ကုန်ပွဲကားလဲပိတ်ရှုံတဲ့အလေးတစ်ခုံလောက်ပို့ပါမမောင်ရဲ့โอ้ตอซันชีเยมะมองเยโอ้บูบูเปียวเมปัวกวยลีซัมบากวยတကယ်ဘူးအိုက်တဲ့မြို့တော်ရန်ကုန်ပွဲကားလေးသိမ့်ရှုပ်တယ်အလေးတစ်ခေါက်လောက်ပို့ပါမမောင်ရဲ့တကယ်ကိုရောက်ဖို့ချင်းဟိုတော်ဆန်းချီရဲ့မမောင်ရဲ့ဟိုမဘိုးဘူးပြောမယ်ပို့ပါခွေလေးလေးနေရင်ရေးရေးရေးဘုံကျစေးကြီးလာတယ်ဆိုပြန်ချင်းအင်းရကလာသလားဘယ်သူပြောလို့သိနေပြန်ပါတယ်ဒါဟာတကယ်ခက်ချင်မောင်မဒီဘူးချီရဲ့ညာနေတယ်ဒီတစ်ခါတော့မလိုက်နဲ့လိုက်ပါပဲစစ်ဆိုးတဲ့ဟောတော့ဖောင်းပြီအချိန်တိုင်းလဲတာပေါ့ဒီမျိုးလုံးလိုက်ပို့ပါမယ်ဒီတစ်ခါညာရင်ချိုးကြည့်ကိုပြူနာအောင်သူဘုံကျော်စီချီလာတယ်ဆိုရင်ချင်းအင်းရကလာသလားဘယ်သူပြောလို့သိနေပြန်ပါတယ်ရာဟာတကယ်ခက်ချင်မောင်မဒီဘူးချီရဲ့ညာနေတယ်ဒီတစ်ခါတော့မလိုက်နဲ့လိုက်ပါ